မင်္ဂလာပါခင်ဗျာ2019ခုနှစ်ဒီဇင်ဘာလ17ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းမျိုးကိုမြန်ပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညအပူချင်းခြေနေမြမရှမ်းပြည်နယ်ရှေ့ပိုင်းမှာဒီဇင်ဘာလရဲ့ပုံမှန်ပူရှင်အောင်8ဒီဂရီစင်တီဂရိတ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်ပူရှင်တို့အောင်9ဒီဂရီစင်တီဂရိတ်မှ6ဒီဂရီစင်တီဂရိတ်အထိရှမ်းပြည်နယ်မန္တလေးဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းပဲခူးတန်းဒေသကြီးအီယောင်တန်းဒေသကြီးရောင်ဝန်းဒေသကြီးကယံပြည်နယ်မွန်ပြည်နယ်နဲ့ဒနဲသာဒေသကြီးတို့မှာဒီဇင်ဘာလရဲ့ပူမန်ပူရှင်တို့အောင်3ဒီဂရီစင်တီဂရိတ်မှ4ဒီဂရီစင်တီဂရိတ်အထိနဲ့ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းဒေသကြီးအောက်ပိုင်းနဲ့ကရှမ်းပြည်နယ်တို့မှာဒီဇင်ဘာလရဲ့ပူမန်ပူရှင်တို့အောင်2ဒီဂရီစင်တီဂရိတ်ယိုနေခဲ့ပြီးစကိုင်းဒေသကြီးထပ်ပိုင်းမှာဒီဇင်ဘာလရဲ့ပူမန်ပူရှင်ခဲ့တာရှိခဲ့ပါတယ်မြို့လိုက်ထူခြားတဲ့ညအပူချင်းခြေနေမြမဟေဟိုမြို့နဲ့ဟာခါမြို့တို့မှာ3ဒီဂရီစင်တီဂရိတ်စီနန်းစံမြို့နဲ့မိုင်းရံမြို့တို့မှာ2ဒီဂရီစင်တီဂရိတ်စီပင်လောင်မြို့ကျိုင်းတုံမြို့ပြင်ဦးလွယ်မြို့နဲ့မိုးကောင်းမြို့တို့မှာ3ဒီဂရီစင်တီဂရိတ်စီလာရှိုးမြို့နဲ့လွိုင်းလယ်မြို့တို့မှာ4ဒီဂရီစင်တီဂရိတ်စီနဲ့တီဘိုမြို့ကြောင်မဲမြို့မင်းတဲမြို့နဲ့ရင်ကလောင်တို့မှာ5ဒီဂရီစင်တီဂရိတ်စီလို့ဖြစ်ကြပါတယ်ဒီကနေ့လေတနအိခွဲချင်းမိုးလဝသဂျူရူမဖမ်းဝင်ရရှိတဲ့ပုံရမင်္ဂလာပင်လောတောင်ပိုင်းမှာတင်းရင်တက်တဲ့ဖြစ်ထွန်းနေပြီးကပ်ပလီပင်လေရနဲ့ကျန်းမင်္ဂလာပင်လောတို့မှာတင်းအနေငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့အရှေ့ပိုင်းဒေသတွေမှာတင်းအနေငယ်ဖြစ်ထွန်းနေပြီးကျန်းဒေသတွေမှာတင်းကင်းစင်တလောက်ရှိနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလဝသအချင်းနေပြပုံရတရုတ်ပြည်မကြီးပေါ်မှာသူတန်းထိုးဆက်လာတဲ့လေးပြားများဘုံနာဟာမြန်မာနိုင်ငံရဲ့ရှေ့ပိုင်းဒေသတွေကိုတိုးဝင်နေပါတယ်။ခုဆက်လက်ပြီးမင်္ဂလာပင်လောအခြေအနေများကိုတင်ပြပါမယ်။မင်္ဂလာပင်လောအခြေအနေကတော့မင်္ဂလာပင်လောတောင်ပိုင်းမှာတင်းအသက်တဲ့ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ရနဲ့ကျန်းမင်္ဂလာပင်လောတို့မှာတင်းအနေငယ်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းအသင့်တင်ရှိပါမယ်။လှိုင်းမြမမြမကဲတဲ့တစ်ချောင်းနဲ့ကျန်းလွန်ပင်လယ်ပြင်တို့မှာ၅ပေမှ၈ပေခန့်ရှိနိုင်ပါတယ်။မနေ့ပြန်နေတဲ့အထိခံမချက်မြအနေနဲ့တော့ကရှမ်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းစကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနဲ့တနေသာတိုင်းဒေသကြီးတို့မှာတင်းသက်တဲ့ဖြစ်တော်မူစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းရှေ့ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးအီယောင်တိုင်းဒေသကြီးရောင်ဝန်းတိုင်းဒေသကြီးကယံပြည်နယ်နဲ့မွန်ပြည်နယ်တို့မှာအများအပြားတာယာပါမယ်ကုဆလဘီမနေ့ပြန်အတွက်ဒန်းနေသားကြီးနဲ့ပြည်နေများရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခမန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
ီရနယ်နီတဝိုင်တွေမနေ့ပြန်နေတဲ့ဒီခမ်းမန်းချက်မှာအများအပြင်တာယာပြီးနေဆောင်ပူရှိမှာ14ဒီဂရီစင်တီဂရိတ်58ဒီဂရီဖာရိုင်ဟိတ်ရှိနေပါတယ်။ရန်ကုန်မြို့နယ်နီတဝိုင်တွေမနေ့ပြန်နေတဲ့ဒီခမ်းမန်းချက်မှာလည်းအများအပြင်တာယာပြီးနေဆောင်ပူရှိမှာ14ဒီဂရီစင်တီဂရိတ်58ဒီဂရီဖာရိုင်ဟိတ်ရှိနေပါတယ်။မန္တလေးမြို့နယ်နီတဝိုင်တွေမနေ့ပြန်နေတဲ့ဒီခမ်းမန်းချက်မှာလည်းအများအပြင်တာယာပြီးနေဆောင်ပူရှိမှာ14ဒီဂရီစင်တီဂရိတ်58ဒီဂရီဖာရိုင်ဟိတ်ရှိနေပါတယ်။နောက်နေ့အတွက်ခမန်းချက်များအနေနဲ့တော့ပဲခူးတဲ့ဒေသကြီး၊ရန်ကုန်တဲ့ဒေသကြီး၊အီယောင်တဲ့ဒေသကြီး၊ဒနဲသာတဲ့ဒေသကြီး၊ကယန်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာညအပူရှိများအနည်းငယ်တိုးလာနိုင်ပါတယ်ခင်ဗျာ။